မင်္ဂလာပါခင်ဗျာဒီတခါကျွန်တော်တို့ညီကောင်မောင်နှမတွေကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးရွှေဦးကြောင့်ယဉ်ကျေးမှုနဲ့ကိုကျင့်တရားစာအုပ်ထဲမှာဗုဒ္ဓဘာသာနဲ့လောကဓာတ်ပညာဆောင်းပါးလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါအောင်ခင်ဗျာဗုဒ္ဓဘာသာနဲ့လောကဓာတ်ပညာတဲ့မြည်သည့်ဘာသာ၌ဖြစ်စေလူလေးမျိုးလေးစားရှိကြ၏လူမှန်လဲလောက၌ချမ်းသာစွာနေထိုင်လိုကြသည်သာဖြစ်၍အဇမူရဲ့ကြောင်းလှုပ်လှောက်သည့်နောက်စီးပွားပြည့်ထွန်းဖို့ကြိုးစားရန်နားလည်ကြသော်လည်းလောကီမူဆိုင်ရာဝုစုတရှာမိရန်သော်၎င်းလောကုတ္တရာခေါ်ဘာသာရေးဆိုင်ရာဝုစုတရှာမိရန်သော်၎င်းလုံးလံပြည့်သူအလွန်နှဲပါလာပေသည်သို့ဖြစ်၍ဒလောကလုံးကိုလူမျိုးခွဲလိုက်သည်ရှိသောနံပါတ်1လောကီလောကုတ္တရာနှစ်ဖြာလုံး၌ဝုစုတမရှိသူများနံပါတ်2လောကီဝုစုတသာရှိ၍ဘာသာရေးဝုစုတမရှိသူများနံပါတ်3ဘာသာရေးဝုစုတသာရှိ၍လောကီဝုစုတမရှိသူများနံပါတ်4လောကီလောကုတ္တရာနှလုံး၌နှစ်ခုလုံး၌ဝုစုတရှိသူများဟူ၍လေးမျိုးလေးစားရှိကြလေသည်နံပါတ်1ဇုံလုံးကန်းသူများတဲ့အချို့လူများသည်ငွေများသတဲ့များအောင်စုဆောင်းရန်အတွက်လူဖြစ်လာကြသည်ဟုမှတ်ယူသည့်လက္ခဏာနှင့်အရေရောက်သည်မှစ၍အချို့မှာအရေမရောက်မီကတည်းကဒီဂါနီဆဲဆဲတန်အောင်စီးပွားဥစ္စာနောက်သို့တဖာဖာလိုက်ကြပြီးလင်တေယာညောင်ဆောင်လဲလျောင်းကာမှမျက်လုံးကလေးကလက်ကလေးဖြင့်အာကိုရာမဲအသက်ဝင်ရင်ချုပ်ရှာကြ၏ထို့သူတို့သည်ကမ္ဘာလောက၌တနည်းတခြားတိုးတက်လျက်ရှိသည့်လောကဓာတ်ပညာခေါ်လောကီပညာရေးပဲ၌ပတ်သက်၍လုံးဝမလိုက်စားနားမလည်သည်ဖြစ်၍ခရစ်ယာန်သို့မဟုတ်ဟိန္ဒူသို့မဟုတ်ဗုဒ္ဓဘာသာဝန်တွင်၌ပရိသေတသည့်အလျောက်မြို့ဖလာဘာသာကိုကူးကွယ်ကြပြီးလင်ဘာသာကဆိုသည့်အတိုင်းအတွေ့အဆမရှိယုံကြည်ကြ၏ခရစ်ယာန်ဘာသာဝင်ဖြစ်၍ကမ္ဘာကြီးတည်သည့်မှာနှစ်ပေါင်း6,000ကျော်များရှိသည်ဟုခရစ်ယာန်ကျမ်းစာ၌ဖော်ပြသည်ဆိုလျှင်လောကဓာတ်ပညာဆိုနှင့်ကိုက်ညီသည်မကိုက်ညီသည်နားမလည်ပဲမျက်စီမိတ်ယုံကြည်ကြ၏မျော်လင့်ချက်မရှိသူများဘာသာတိုင်း၌ဤကဲ့သို့အယံမဲ့ယုံကြည်သောသူများသည်မြောက်များစွာရှိကြ၍ထိုသူတို့အဖို့မှလောကဓာတ်ဆိုနှင့်ဘာသာကျမ်းဆိုတို့ကိုက်ညီသည်မကိုက်ညီသည်ဟု၍ချင်းချိန်တတ်သောညာလည်းမရှိကြဂျာဘူးနာဝဘုသူတာလည်းမရှိချေ၎င်းတို့သည်လောကဓာတ်ဆိုနှင့်ဘာသာဆိုတို့မကိုက်ညီသည်အတွက်တိခါတန်တရားဖြစ်တော်သည်မရှိပဲကလေးတဲ့ငယ်ဘဝကယုံကြည်ခဲ့သည့်အတိုင်းဒီသည့်တိုင်အောင်တလျှောက်ထဲယုံကြည်တတ်ကြ၏တနည်းအားဖြင့်အေးကြပါသည်သို့သောဤလူသားမျိုးကမှားသောယူဝါဒတွင်ပရိသေတည်နေမိပါကအမှန်သို့ရောက်နိုင်ရန်မျှော်လင့်ချက်မရှိတော့ချေတဲ့ဒီကနံပါတ်1ကတစ်ဖက်ပထမတစ်ဖက်ကံများတဲ့အချို့သောလူငယ်များသည်ခေတ်ပညာတက်မြောက်သည့်လျောက်လောကီဘုသူတော်ကိုလေ့လာလိုက်စား၍လောကဓာတ်ပညာ၏အခြေအမြစ်အကြောင်းကိုသဘောပေါက်ကြလာသည့်အခါဘာသာရေးဆိုင်ရာကျမ်းစာများ၌ဖော်ပြပါရှိသောအကြောင်းချင်းရာများကိုလောကဓာတ်ပညာဆိုနှင့်တိုက်ဆိုင်ကြည့်ကြ၏။ကြွားချက်များတွေ့ရှိသည့်အခါထိုသူတို့မှာလောကဓာတ်ပညာသည်သဘာဝကိုအခြေတည်၍ကောင်းနှုတ်ချက်များကိုထုတ်ယူထားခြင်းဖြစ်သည်ဟုနားလည်ကြသည်ဖြစ်သောကြောင့်ပြည့်ပေရန်ရှိလင်ဘာသာရေးဆိုကိုသာလင်ပြည့်ပေခြင်းကြ၏။မှားခြင်းမှာဘာသာကျမ်းဆိုသည်သာလင်မှားရမည်။လောကဓာတ်ပညာဆိုများကမှားနိုင်သည်မရှိဟုယူဆတတ်ကြလေသည်။ဒီကသဘာဝကြသောအချက်တဲ့လောကဓာတ်ပညာလေ့လာခဲ့သောခရစ်ယာန်ဘာသာဝင်တစ်ယောက်သည်ကမ္ဘာလောကကိုဖျားသခင်ဖန်ဆင်းသည်မှာနှစ်ပေါင်း6,000ကျော်များသာရှိသေးသည်ဟုခရစ်ကျမ်းစာ၌ဆိုထားသည်ကိုတွေ့ရသည့်အခါလောကဓာတ်ပညာ geology ယနေ့ကြီးအသက်သည်အနှစ်သန်းပေါင်းများစွာရှိရမည်ဟုသောအဆိုနှင့်မကိုက်ညီဟု၍နှိုင်းချိန်ပြီးပေလိမ့်မည်ထိုအခါ၎င်းတငယ်သည်ကျမ်းစာကိုပြည့်ပေ၍လောကဓာတ်ပညာဆိုကိုလက်ခံသည်ဟုဆိုကောင်းဆိုကြပေလိမ့်မည်အဘယ်ကြောင့်ဆိုသောမဟာပထဝီမြေကြီးအသက်သည်ဗုဒ္ဓဘာသာကျမ်းစာများအဆိုရမှာလည်းနှစ်ပေါင်းမရွေမတက်နိုင်အောင်ကြာရှည်လာပြီဟုဆိုထားသောကြောင့်ပေသည်ဤတွင်ဗုဒ္ဓဘာသာဝင်များကထိုလူငယ်၏အမှန်ကိုမြင်တတ်သောဉာဏ်နှင့်ရဲဝင်သောယူဆကိုသဘောကျဖွယ်ရာရှိ၏တဲ့ဒီကသဘောမကျသောအချက်တဲ့တို့ရာတွင်ဗုဒ္ဓဘာသာဝင်လူငယ်တစ်ယောက်သည်မြန်မာပြည်၌မိုးတဲ့ချိန်တွင်အမေရိကန်ပြည်ချို့သောအပိုင်း၌တကောင်ဖြစ်နေသည်ကိုလက်ငင်းဒိဋ္ဌတွေ့ရှိရသည်ဖြစ်၍တောင်ကျွန်းနှင့်အချိန်ဆန့်ကျင်ပဲဖြစ်သောနေရာသည်မြောက်ကျွန်းပင်ဖြစ်ရမည်ဗုဒ္ဓဘာသာကျမ်းစာများ၌မြောက်ကျွန်းတွင်ညခဏောက်ဖြင့်ထမင်းချက်သည်ဟု၎င်းမြောက်ကျွန်းသူများသည်ဘယ်သို့ဘယ်ညာစသည်ဖြင့်၎င်းမြောက်ကျွန်းနှင့်ပတ်သက်၍ဖော်ပြထားသောချင်းရများသည်လက်တွင်နှင့်မကန့်ညီသည်ဖြင့်စိတ်ကူးတတ်သည်ဖြင့်ရေးထားကြခြင်းဖြစ်ရမည်ဟုဆုံးဖြတ်ချက်ပါလိမ့်မူကားဗုဒ္ဓဘာသာဝင်တို့ကသဘောကျနိုင်မည်မဟုတ်ချေအခြားဘာသာဝင်များကမူခရစ်ပါခရစ်ယာန်လူငယ်ကိုကျွန်ုပ်တို့ချီးကျူးတကယ်သို့ဤလူငယ်ကိုချီးကျူးကောင်းချီးကျူးကြပေလိမ့်မည်
အချို့သောဗုဒ္ဓဘာသာဝင်လူကများသည်လောကဓာတ်ပညာကြောင့်ကိုတစ်ဖက်သက်မသဘောကြသည်လျောက်ကဘာမြကြီးနှင့်နေလနတ်ခတ်တို့ဒီနေပုံချင်းရမှဆား၍ကဘာလောကနှင့်ပတ်သက်သည့်အကြောင်းအရာများကိုလောကဓာတ်ပညာဆိုတိုင်းယုံကြည်လက်ခံမိကြသည်နှင့်တပြိုင်တည်းဗုဒ္ဓဘာသာတရားတစ်ခုလုံးပေါ်တွင်အထင်မြင်သေးစေများဝင်လာတတ်ကြ၏ဩဃာတလောကနှင့်ပတ်သက်၍ကွဲလွဲသောအချက်များ၌လောကဓာတ်ပညာအဆိုသည်သာလျှင်မှန်ကန်သည်ကိုတွေ့ကြရသည်ဖြစ်သောကြောင့်ဗုဒ္ဓဘာသာကျမ်းစာများသည်နေရတကားတွင်မှန်ကန်သည်ဟုမဆိုးနိုင်လေဟန်တဒါစိတ်နေပါဆုတ်ယုတ်တတ်ကြသည်မြတ်စွာဘုရား၏အဘိဓမ္မာတရားတော်အကြောင်းကိုလုံးဝလေးလာလိုက်စားခြင်းမရှိသောလူငယ်များဖြစ်သည်တွင်ငကူကလေးကခိုင်မြဲခြင်းမရှိသောတဒါစိတ်သည်ရိပ်ရိုင်သွားလေတော်သည်အချို့မှာလောကဓာတ်ပညာသာမှန်၍ဗုဒ္ဓဘာသာမှသည်ဟူ၍ပင်ဖောက်လွဲဖောက်ပြန်ဖြစ်သွားကြလေသည်သုံးဝဒုတိယတဖက်ကံများတဲ့ဘာသာရေးပုဒ်ရာပြေဆောင်၍လောကဓာတ်ပညာအကြောင်းကိုလုံးဝနားမလည်သောလူတစ်မျိုးလည်းရှိသေး၏ထိုသူတို့ကကျမ်းစာများသည့်အလုံးစုံသိမြင်သောဖျားသခင်ကိုဖျားနှစ်ကိုဟောတော်မူခြင်းဖြစ်သောကြောင့်မှားခြင်းမှားလျင်လောကဓာတ်ပညာသည်သာလည်းမှားရမည်ဟုတထစ်ချယူဆကြ၏ကျမ်းဆိုနေကွဲလွဲသည်ဆိုလျှင်ယုတ်တိယုတ်တာရှိမရှိနားမထောင်လို့တော့ပဲတခါတည်းပယ်လိုက်ခြင်း၏လောကဓာတ်ပညာဟုသည်မှာတဘာဝကိုအခြေတည်၍အထက်ထက်အဆင့်ဆင့်အကျဉ်းချင်းဖန်ဖန်ဆစ်ဆစ်ပြီးကမှလက်ခံထားသောချင်းရများဖြစ်သည်ဟု၍နားမလည်ပဲလူသည်ဖျားလောက်မှမှန်နိုင်ဟု၍တခါတည်းတစ်ဖက်သက်ဆုံးဖြတ်ချက်ချ၏တဲ့ဒီကညာမမီ၍ယုံမှခြင်းတဲ့မန္တလေးမြို့နဲ့ရန်ကုန်မြို့သည်မိထားလန်းအဖြစ်မိုင်ပေါင်း386မိုင်ဝေး၏၎င်းတိုင်းထွာမှာခမ်းမန်းကြီးဖြင့်ပေါ်လာသည်မဟုတ်ဘဲမိပေါင်း220ရှိသောကျေးနားများဖွဲ့၍တိုင်းတာတွက်ချက်ထားခြင်းဖြစ်သောကြောင့်အလွန်တရာသေးကြ၏တို့ပါလျက်နှင့်ပင်ဓမ္မဟောင်းကျမ်းကဖြစ်စေကိုရန်ကျမ်းကဖြစ်စေဘဂဝါဂီတကျမ်းကဖြစ်စေလောကဝိတုကျမ်းကဖြစ်စေရန်ကုန်နှင့်မန္တလေးသည်ယူဇနာပေါင်း1000မိုင်ပေါင်း13500กว่าဝေးသည်ဟုရေးသားခဲ့ပါမူဘာသာကျမ်းကိုသာလေ့လာလိုက်စားသောခရစ်ယာန်များမဟာမေတ္တများဟိန္ဒူများနှင့်ဗုဒ္ဓဘာသာများသည်လက်တွေ့တိုင်းတွာထားသည့်386မိုင်ကိုပင်ယုံမတန်တရာဖြစ်သည့်ဟန်လက္ခဏာနှင့်ကျမ်းစာ၏အဆိုကိုအကူအကားပြုကာညှင်းဆိုတတ်ခြင်းကြပေသည်စင်စစ်မှာပထဝီမြေကြီးလုံးပတ်အဆရှိသောတိုင်းထွာများမှာရန်ကုန်နှင့်မန္တလေးကွာဝေးခြင်းကဲ့သို့အသေးချာတိုင်းထွာခြင်းများဖြစ်သောကြောင့်ဒီကျမ်းထိုကျမ်းနဲ့မကန့်ညီဆို၍ယုံမှခြင်းဖြစ်ကြခြင်းမှာယုံမှသူတို့ဤဘုသူတ္တမဆုံးလင်ခြင်းနဲ့ညာမမီခြင်းသာဖြစ်ချေ၏ဒီကနှစ်ဖက်ဆုံးမြင်သူများတဲ့လောကီဘုသူတ္တဆိုရသည့်လောကထက်ပညာကြောင့်ကိုလေ့လာ၍ဘာသာတရား၌လည်းစာတွေ့ရဖြင့်၎င်းလက်တွေ့ရဖြင့်၎င်းလေ့လာဆေးပူးကြကြသည့်အ ਨੇ ငယ်များသောပုဂ္ဂိုလ်များလည်းရှိကြ၏ဗုဒ္ဓဘာသာကိုသက်ဝင်ယုံကြည်သည့်နှစ်ဖက်ဆုံးမြင်သူတစ်ယောက်သည်ဗုဒ္ဓဘာသာ၏ပြီးတမသဘောကိုလည်းရိပ်မိ၍လောကထက်ပညာ၏အခြေခံခိုင်လုံခြင်းကိုလည်းသိနာလေအန်ဒီဆိုအံထိုသူသည်လောကကြောင်းနှင့်ပတ်သက်၍ကျမ်းစာဆိုနှင့်လောကတဲ့ပညာဆိုတို့ကွဲလွဲသောအချက်များကိုတွေ့ရသည်ကတစ်ဖက်သက်လေ့လာခဲ့သောပုဂ္ဂိုလ်များကဲ့သို့မြေယုဖလာတိုင်းလက်ခံ၍လောကတဲ့ပညာဆိုကိုမှားသည်ဟုတခါတည်းပယ်ပြင်ရန်မဖြစ်နိုင်ချေတဲ့ဒီကလောကတဲ့ပညာကျမ်းဆိုသည်မှာတဲ့လောကတဲ့ပညာကျမ်းဆိုသည်များဖျားဟုတ်မဟုတ်ပဲလူပညာရှိများရေးသားထားသောစာများသာဖြစ်သည်မှန်တော်လဲအိမ်မက်တိတ်ထုံကျမ်းဘေဒီကျမ်းစသည့်လောကီကျမ်းများကဲ့သို့မှန်ခြင်းမှန်၍မှားခြင်းမှားနိုင်သည့်မရေမရာကျမ်းမျိုးမဟုတ်ပဲလက်တွေ့အားဖြင့်ပညာရှိတယောက်ပြီးတစ်ယောက်အကျဉ်းချင်းထက်ထက်နှစ်ပေါင်းများစွာဆန်းသက်ပြီးကမှတွေ့ရှိကြသည့်တဘာဝမှန်တရားများဖြစ်ကြောင်းကိုမလိုက်စားဘူးသူတို့နားမလည်ချေလိုက်စားဘူးသူတို့ကမူညီသူကဟောသည်ဆိုသည်လက်တွေ့တဘာဝပညာဖြစ်သည့်လောကတဲ့ပညာနှင့်မကန့်ညီကြလင်လက်တွေ့ကိုကမပင်နိုင်ထက်လောင်း၍စဉ်းစားဖို့သာရှိပေလိမ့်မည်ဒီကမကန့်ညီသောချက်များတွေ့လင်နှစ်ဖက်ဆုံးသောပုဂ္ဂိုလ်တစ်ယောက်သည်ဘာသာကျမ်းနှင့်လောကကျမ်းအစိုးတို့ကွဲလွဲနေသည်ကိုတွေ့ရသည်ခါမယိုးဖလာယူကိုလည်းမဆွလွန်နိုင်လောကတဲ့ပညာကိုလည်းပြည့်ပင်ရမဖြစ်နိုင်မဲ့အခက်အခဲတွေ့တတ်၏လွယ်ကူထင်ရှားသောဥပမာတစ်ခုကိုပြရသောလေကျွန်းတမျက်မှုတီးနေပုံမဟာပရိမြေကြီးအထုဆက်ကြဝရများတီးနေပုံမြေတုရေတုလေတုမီတုအစရှိသည်တို့နှင့်ပတ်သက်၍မယိုးဖလာကြဘူးခဲ့သည်ခါတမျိုးလောကတဲ့ပညာဆရာများ၏ဖော်ပြချက်များကတမျိုးဖြစ်နေ၏မြေယုဘလာကြနာခဲ့ဘူးသည့်လောကီအချင်းရများမှာလောကဝိတုကျမ်းမှာဆက်ပြီး၎င်းလောကဝိတုကျမ်းမှာလည်းဖျားဟောတော်မူခဲ့သည့်ကျမ်းတော်ဆောင်ဖြစ်သည့်ဆိုသောကြောင့်ယုတ်တရေပဲဖို့လည်းခဲရင်ဤလက်တွေ့သမားများ၏ဆောက်ကိုလည်းပဲဖို့ခဲရင်ဤလက်တွေ့သမားများဘက်မှခိုင်လုံလိုက်ပုံမှာလည်းကြေတလုံးနဲ့တလုံးအကွာကိုတွက်ချက်ရာတွင်မန္တလေးတောင်၏အမြင့်ကိုတိုက်ထွာခြင်းကဲ့သို့မလွဲမမားနိုင်အောင်တေချာသောနေများရှိသည်ဟုလိုက်စားဘူးသူတိုင်းသိနာလည်နိုင်ဤနေတဲ့နိုင်ရှိသောတပ်များကြောင့်ကြတဲ့လုံးစီ၌ဓာတ်တမျိုးစီဖွဲ့စည်းထားပုံကြောင့်ကိုကဘာမြေကြီးကြောင့်ထဲ့ပင်ပူ၍တည်ကြ၏
သိနိုင်သောနည်းလမ်းရှိရလေတိကြခြင်းဖြစ်၏သိနိုင်သောနည်းလမ်းများရှိခြင်းကိုနားလည်သောလူတစ်ယောက်သည်ထိုသူတို့၏လက်တွေများကိုမဟုတ်နိုင်မှန်မှန်နိုင်ဟုပြပြရန်မဖြစ်နိုင်ချေတဲ့ဥပမာတစ်ခုတဲ့ဒီတကကိုယ်တိုင်ကြုံရဘူးသောအချင်းရာတစ်ခုကိုဖော်ပြရမည်ဆိုသောဩဃာသလောကကြီးဒီနေပုံနှင့်ပတ်သက်၍လောကဝိတုကျမ်းဆိုနှင့်လောကတဲ့ပညာရှိဆရာများ၏အဆိုတို့ကွဲလဲသည်ကိုတွေ့ရသည့်အခါလောကတဲ့ဆရာများ၏အဆိုကိုကြည်လုံးဝလက်ခံလိုက်လျှင်သဗ္ဗညုတဉာဏ်တော်ရှင်၏ဂုံကိုထိခိုက်မည်ဆိုသဖြင့်စိတ်ထဲ၌မချမ်းမသာဖြစ်ခဲ့၏သို့သောတဘာဝသမားဖြစ်သောလောကတဲ့ဆရာများကိုလည်းပြစ်ပယ်ရန်မဖြစ်နိုင်ချေထို့ကြောင့်ဤအကြောင်းကိုစိတ်ထဲ၌စဉ်းစားမိတိုင်းရွှေဉာဏ်တော်ကိုတရားတရားနည်းပါးရုပ်ရော်သွားတတ်သောကြောင့်မစဉ်းစားဘဲကြိုးစား၍ဖယ်ရှားထားခဲ့ပူလေသည်တဲ့ဒီကအတန်တရားပြုတ်သွားဖို့နဲ့တဏိတနိုင်မင်္ဂလာခန္ဓာတစ်ခုတွင်ဓမ္မခန်အကြောင်းနှင့်ပတ်သက်ရာ၌ဘုသူတော်ပြည့်စုံ၍ရုပ်ဆတွင်လည်းခင့်မိသည့်လူပြန်တော်တို့ဥနှင့်ဆုံမိကြရာတွင်လောကဝိတုကျမ်းအကြောင်းကိုမေးမြန်းစုံစမ်းမိ၏၎င်းပုဂ္ဂိုလ်ကြီးအဖြစ်သည့်နှစ်ပေါင်းများစွာခိုးအောင်လာခဲ့သောတန်တရားတစ်ခုကိုပြုတ်ထွက်စေသဖြင့်ကျေးဇူးဥပါဒကရအထူးတင်ထိုင်လာပေသည်တဲ့ဒီကလောကဝိတုကျောင်းနဲ့ထိုပုဂ္ဂိုလ်ကြီးအဖြစ်ကလောကဝိတုကျမ်းဟူသည်မှာမြတ်စွာဘုရားကိုယ်တော်တိုင်တိုက်ရိုက်ဟောတော်မူခဲ့သောကျမ်းတော်ဆောင်မဟုတ်ကြောင်း၎င်းကျမ်းကိုစီရင်ရေးသားသောပုဂ္ဂိုလ်ကမြတ်စွာဘုရားသခင်၏ဂုဏ်တော်ကိုးပါးတွင်တပါးပါဝင်ဖြစ်သောလောကဝိတုဟူသောပုတ်ရကဘာလောကနှင့်စัจ java ရအနန္တအကြောင်းကိုသိနားလည်တော်မူသည်နားလည်တော်မူပုံကဤတို့သည်ဟူ၍လောကဝိတုကျမ်းကိုရေးသားခြင်းဖြစ်ကြောင်းစဉ်စစ်အားဖြင့်၎င်းကျမ်း၌ပါဟောပြပါရှိသောအကြောင်းအရာများသည်မြတ်စွာဘုရားသခင်၏ရွှေနှုတ်တော်အထွတ်အစင်မဟုတ်ဘဲထိုပုဂ္ဂိုလ်၏အာဘော်များသာဖြစ်ကြောင်းသို့သော၎င်းအာဘော်များမှာမြတ်စွာဘုရားပွင့်တော်မူပြီးချိန်ကာလကြာမြင့်စွာကတည်းကမေဇင်မာဒေဇာရ၌အစဉ်ဆက်ယုံကြည်လာခဲ့သည့်ယူဝါဒများဖြစ်ကြောင်းစသည်ဖြင့်ပြောပြလေသည်ဒီကစိတ်သက်သာပေသည်တဲ့မိတ္တကကျမ်းရာ၌နှက်ဆက်သောပုဂ္ဂိုလ်များကအထက်ပါလူပြန်တော်၏ဖြင့်နှင့်ပတ်သက်၍ဆောရကတက်ကောင်တက်ကြပေလိမ့်မည်ကျွန်ုပ်တို့အဖို့မှာဤသူမှန်၍ဤသူမှားသည်ဖြစ်စေထက်ပါဖြစ်သည်တသက်ပတ်လုံးစိတ်ထဲ၌ခုလူလူဖြစ်လာခဲ့သောပြဿနာတစ်ခုရှင်းလင်းသွားတော်သည်ဖြစ်သောကြောင့်ထိုပုဂ္ဂိုလ်ကြီးအဖြစ်ကိုအာရပါရနှစ်တဲ့သဘောကျခဲ့လိမ့်မည်စင်စစ်မှာမြတ်စွာဘုရားသခင်သည်လွဲမသောစကားကိုမြည်သည့်အခါမှဆိုတော်မူသည်မဟုတ်သောကြောင့်တဘာဝနှင့်မကညီပဲတိမ်ပါလွဲချော်သောအချင်းရာတစ်ခုကိုမြည်သည့်ကျမ်းစာအုံမျိုး၌တွေ့ရသည်ဖြစ်စေဤသည်ကမြတ်စွာဘုရားဟောကြားတော်မူခဲ့သောစကားတော်မဟုတ်၍တခါတည်းပယ်ပြစ်လိုက်မိသာဖြစ်၏ဒီကရှက်ဖွယ်တော်လို့တဲ့လောကတဲ့ပညာဆိုသည်မှာမြည်သို့သောခြေခံရှိ၍မြည်ကဲ့သို့ဖြစ်ပေါ်၍လာသည်ဟုနားမလဲပဲဘာသာရေးစာပြီးတက်တက်များလောက်သာကြွန့်ကျင်သောအချို့ပုဂ္ဂိုလ်အထူးသဖြင့်ယဟန်တော်များကလောကဝိတုကျမ်းဆိုအကူအကပြုလုပ်၍လောကတန်နှင့်ပတ်သက်သည့်အကြောင်းအရာများတွင်အနောက်တိုင်းလောကတန်ပညာဆရာကြီးများ၏အယူအဆတို့မှားသည်လွဲသည်ဟု၍ဆွဆွဲကျင်တတ်ကြလေသည်စဉ်စစ်မှာဗုဒ္ဓဘာသာလောက၌နေရောင်လာရောင်သောဖွယ်ထွန်းတောက်ကြော်သောတော်မူခဲ့သည့်ပုဂ္ဂိုလ်ကြီးတစ်ပါးသည်မိမိစီရင်ရေးသားသောကျမ်းစာအောင်တွင်ပထဝီမြေကြီးဒီနေပုံချင်းရနဲ့ပတ်သက်၍လောကတဲ့ဆရာများမှားယွင်းသည်ဟုအတီလင်းဖော်ထုတ်ဆွဆွဲထားသည်ကိုတွေ့ရဘူး၏အကယ်၍ခရစ်ယာန်ဘုန်းကြီးတစ်ပါးကမဟာပထဝီမြေကြီးကိုဖျားသခင်ဖန်ဆဲသည်မှာအနှစ်6000ကျော်များသာရှိသေးသည်ဟုခရစ်ယာန်ကျမ်းစာ၌ပါရှိသည်ဆို၍မြေကြီးအသက်တန်ပေါင်းများစွာနှစ်ကြာကဲပြီဟုထွက်ဆိုကြသောဂျီယိုလော်ဂျီလောကတဲ့ဆရာကြီးများကိုမှားသည်လွဲသည်ဟုဆွဆွဲကြလင်နှစ်ဖက်မြင်သောခရစ်ယာန်ဘာသာဝင်များကရှက်မိကြမည်နည်းတူနှစ်ဖက်မြင်သောဘုရားဘာသာဝင်များကလည်းထက်ပါဆရာကြီးများဤဆွဆွကျဲ့အတွက်ရှက်မိကြပေလိမ့်မည်တဲ့ဒီကသာနာပြုဆိုလင်းတဲ့ခြေထောက်သည်နာမဟုတ်တိတက်သောသဘောတရားသည်ယုတ်မဟုတ်၍ဘုရားဘာသာဝင်များဤအသိဉာဏ်၌ရှင်းလင်းပေါ်လွင်လျက်ရှိတဲ့ကဲ့သို့ကဘာမြေကြီးပုံစံနှင့်အတိုင်းထွာစသည်တို့သည်ကဘာမြေကြီးဤတက်တည်လိမ်မာသောလူတန်းစားဖို့ပေါ်၌ပေါ်လွင်ထင်ရှားလျက်ရှိ၏ခြေထောက်သည်နံတရားဖြစ်သည်ဟုညင်းဆိုသောလူတစ်ယောက်အားဘုရားဘာသာဝင်များကလူဖက်လုတ်ရင်ညင်းမနေလို့တော့ပဲဝါကနေရေမောကြမိနေသူနေကမြေကြီးကိုလဲသည်ဟုပြောမိသောလူတစ်ယောက်အားကဘာဤတက်သည့်လိမ်မာသောလူတန်းစားကကလေးတန်ငယ်တစ်ယောက်တော့ဖွယ်သဘောထား၍ရေမောကြပေလိမ့်မည်အနောက်တိုင်းဘက်၌သာနာပြုမိကြံစီသောပုဂ္ဂိုလ်များသည်လောကတည်းနေပုံကြောင့်အကြောင်းအရာများကိုစကားမဆက်ပဲရှောင်ကွင်းရည်စွာပြောသင်၏သို့မဟုတ်ပါကဘုရားဘာသာတရားတော်ဘုရားဘာသာတရားတော်ပါအထင်မြင်သေးခြင်းခံရတတ်ပေသည်တဲ့ဒီကဒွိဟဖြစ်ခဲ့လင်းတဲ့အကောင်းဆုံးလောက၌ပတ်သက်သောအချင်းအများနှင့်ဆက်လျင်း၍လေးလလိုက်စားသောပုဂ္ဂိုလ်များသည်တခါတည်းရန်တွင်ဖျားဟောဒေသနာနှင့်မကန့်ညီတဲ့ကဲ့သို့မှတ်ထင်ရသောအချင်းများကို
တွေ့ရတတ်ပေသည်ဘုရားဟောဒေသနာဖြစ်လင်ဧကံမုတ်ချမံကန်ရမည်ဟုဆို၍စူးစားတိုက်ဆိုင်ကြည့်ပါတော့လဲကဲ့ညီအောင်တိုက်ဆိုင်၍မရပဲရှိတတ်၏ထိုအခါဘုရားဘာသာ၌မရိမ့်မရန်ခိုင်မြဲသောတရားတရားရှိသူဖြစ်ခဲ့လင်ဘုရားဟောကမမနိုင်မိမိကညာမမီသောကြောင့်လည်းဖြစ်ရမည်ဟုဆုံးဖြတ်ချက်ချပေးလိမ့်မည်ထိုကဲ့သို့ဆုံးဖြတ်၍မြကိစ္စမပြီးဘဲတန်တရားတမြင်းမြင်းဖြစ်နေသေးပါမူဘုရားမြတ်စွာဘုရားတရားတော်အစီအနှစ်မှာယုံနံတို့၏အနိစ္စဒုက္ခအနတ္တသဘောတရားမျိုးဖြစ်၍ထိုချက်၌မှန်ကန်နေသည်မြတ်ကာလပတ်လုံးအခြားနေရာတို့၌မိကဲ့သို့ရှိနေပြီဖြစ်စေအရေးမကြီးပမာဏမပြုတိုက်ဟု၍သဘောထားချင်းသည်အကောင်းဆုံးဒီလမ်းဖြစ်၍အမျိုးမျိုးသောယုံမားတန်တရားတို့ကိုပယ်ဖြောက်နိုင်ပေသည်တဲ့ကျေးဇူးများတင်ပါတယ်ခင်ဗျာနောက်လာမယ့်ဆောင်းပွားများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်ညီကောင်မောင်မကြီးတောင်းဆိုပါတယ်ခင်ဗျာ